ပထမနေ့မနက်ခင်း6နာရီဝင်ပြန်တော့ဘိုးဝါရိတ်တာဝိုင်းဘက်ရဲ့ဤတိုင်းကြီးတယ်ပေါ့တာဝါတိုင်းအဲ့ဒီအောင်မှာသူတို့3ယောက်ဒီဆိုင်ကလေးကားတို့ဝေတောင်းနေတာလေအဲ့ဒါဟိုကျွန်တော်တို့ကနေပြတာဒီတရား50ဝင်ပြန်ကျွန်တော်တို့ပြစ်လိုက်တာအမှ3ယောက်ဆိုတော့2ယောက်မှန်ပြီးတော့နေရာနေမဲ့လဲကြပြေးဆုံးသွားတယ်ဗျာနော်